အားလုံးင်္ဂလာပါကျွန်တော်ဒီနေ့มาညเอาไปตัวมาก็တော့ကျွန်တော်တို့ content billa ซะลุเตเฉยမှာปอนเนาะจုံลึกแก่ได้อภิเษกเลิทุกคนเราเปลี่ยนเลยพี่เอาไปตัวมาไปဖြစ်ပါတယ်ကျွန်တော်တို့ဒီ content billa ကိုซะถอนในเฉยမှာဆိုရင်ကျွန်တော်တို့เบဗီดีโอတွေကပို့ပြီးတော့လူကြည့်မှုများလဲဗီဒီယိုတွေကပို့ပြီးတော့လူတွေစိတ်ဝင်စားမှုများလဲဆိုတော့တိတ်ချာမသိဘူးအဲ့တော့ကျွန်တော်တို့ဘယ်ဗီဒီယိုမျိုးတွေလုတ်အောင်လဲပေါ့เนาะအများရန်စဉ်းစားတယ်စဉ်းစားလဲเฉยမှာဆိုရင်ကျွန်တော်バイเอาไว้လဲဆိုရင်ကိုလဲသိပြီးတာကိုလဲလိလက်ထားပြီးတာအရာတွေငါတို့ပြန်လဲပြီးတော့ အဲရှယ်ရန်နေပြပြန်ပြီးတော့ဗီဒီယိုတွေပြန်ရိုက်ကြရますဆိုပြီးတော့ကျွန်တော်အဲ့မှာအဖြေတစ်ခုရောက်လာတယ်ဗောနော်အဲ့မှာကျွန်တော်တို့ရိုက်ပြကြရတယ်ဆက်ဆဆက်ချင်းမှာဆိုတော့ကျွန်တော်မားကတ်တင်း on Facebook အကြောင်းနေပြောပြရတယ်ပြီးတော့အရင်2အကြောင်းနေကျွန်တော်ပြောရတယ်ပြီးတော့အရင်ကျွန်တော်ဗားအကြောင်းနေထပ်ပြောသေးလဲဆိုရင်အာဒီ area manager အကြောင်းနေပြောရတယ်ဗောနော်အဲ့တလာထဲမှာပဲအာတချို့ content လေးတွေလိုနေရတယ်ကျွန်တော်ဗားအကြောင်းထပ်ပြောပေးရလဲဆိုရင်ကျွန်တော် visa gate အကြောင်းလေးကိုပြောပြတဲ့ဗောအဲအဲ့ဒီမှာဆိုရင်တလာနေတော့ကျွန်တော် page ကိုပြန်ပြီးတော့ review ပြန်လုပ်ကြည့်လိုက်တဲ့အချိန်မှာဆိုရင် ကျွန်တော်တို့ထူးထူးကြကြပဲ visa card poster အာတော်တော်လေးကိုလူတွေကြည်တာများနေတာတွေ့ရတယ်ပေါ့နော်မစိုးတာတွေ့ရင်ကျွန်တော်ဒီ content type ပုံမှန်မျိုးကျွန်တော်လုပ်မယ်ဆိုပြီးတော့ကျွန်တော် visa card ကိုအကြောင်းပြုပြီးတော့ပဲနောက်ထပ် visa card ကိုမတူညီတဲ့ version နဲ့ကျွန်တော်ထပ်ပြီးတော့ပြောတဲ့အချိန်မှာဆိုရင်လေလူကြည့်မျိုးနှောင်းပို့ပြီးတော့အများကြလာတာတွေ့ရတယ်အ content တွေကိုလူတွေကြည်တာများတာပါမားလဲပေါ့နော်မားတယ်ပေါ့ဟောကျွန်တော်တော့ကျွန်တော်တို့ဒီ content villa အတွက်ဆိုရင်တော့မားပဲပေါ့နော် ကွန်နဗီလာရဲ့အဓိကလုပ်တဲ့ရည်ရွယ်ချက်ကကျွန်တော်တို့ဒီ social media platform တွေကိုကျွန်တော်တို့ service ပေးတဲ့လုပ်ငန်းပဲအဲ့မှာဆိုရင်ပါတယ်ပါတယ်ဆိုတော့ဒီ Facebook page တွေပါတယ်ပြီးတော့ရ YouTube လို့ website တို့ပေါ့နော်ဒီအပိုင်းတွေပါတယ်ပြီးတော့ကျွန်တော်တို့အိုက်ထရအမှ content တွေဖြစ်တဲ့ကျွန်တော် video content တွေပြီးတော့ live stream service တွေပြီးတော့အရင်ဒီဘက်ကကျွန်တော် graphic design တွေ content writing တွေဒီလိုမျိုး service ပေးတဲ့လုပ်ငန်းပေါ့နော်ဒီလိုမျိုး service ပေးတဲ့လုပ်ငန်းမှာဆိုရင်ကျွန်တော်တို့စစောကဒီ တိလိုက်တဲ့ message ကြောင့်ကျွန်တော်တို့ဘာဖြစ်သွားလဲဆိုရင်နည်းနည်းလေးဒီလွှဲမရတဲ့အရာလေးတွေကျုံတွဲခဲ့ရတယ်ပေါ့နော်ကျွန်တော်တို့တွေဗီဒီယိုတွေတင်တဲ့လုပ်ငန်းရှင်တွေကဒီလုပ်ငန်းသူတို့ရဲ့လုပ်ငန်းကိုဒီပို့ချီဗီဒီယိုတွေကိုလူတွေမများမြင်တဲ့လူတွေမများကိုတည်စေခြင်းတယ်ဆိုရင်ကျွန်တော်တို့ကပူတင်လောက်ရတယ်ပေါ့နော်အဲ့အချိန်မှာကျွန်တော်နေပြီထင်လိုက်တာအော်သူတို့တီးဖို့အတွက်ဆိုရင်ဒီ visa card ကိုဘယ်လိုမျိုးဆက်ရလောက်ရတယ်ဆိုတာလေးတွေကိုသိရင်သူတို့ပို့ပြီးတော့အစီအမံဆိုရင်ကျွန်တော်ကအဲ့ရွေးကြတဲ့အဲ့ဗီဒီယိုလေးကိုလုတ်ပြတ်တာပေါ့နော် အာဒါပေမဲ့ဟိုသူတို့ကျွန်တော်ပေးတဲ့ message ကအာနည်းနည်းလေ ल ल းဟိုမှ ल ल ားသွားတယ်ဗောမှားသွားတဲ့ချိန်မှာဆိုရင်အာဒီကြီးတဲ့ page ကိုကြီးတဲ့ origin နေလေတဖြည်းဖြည်းနဲ့လွဲသွားတယ်ကျွန်တော်တို့ကအခုချိန်ထိလည်းကျွန်တော်တို့တော်တော်လေးကိုပြင်ပြေးရတယ်ဘာတွေမိလဲဆိုတော့ visa card လို့လောက်ရလဲ visa card လောက်ရင်ဘာတွေလို့လဲ7ချောင်းနဲ့မပြည့်သေးဘူး visa card လောက်လို့ရလား driver license နဲ့ရှိတယ် visa card လောက်လို့ရအဆရှိပြီဗောနော်ဒီလိုမိကုန်တွေကိုအာကျွန်တော်တို့မီးရယ်ဗောကျွန်တော်တို့ကအမှန်တကယ်ကတော့ကျွန်တော်တို့ဒီ လုပ်ငန်းရှင်တွေကိုဒီကြောင်းလေးကိုကျွန်တော်တို့ရှင်းပြတယ်သူတို့အနေဖြည့်တကယ်လို့လည်လာဖို့တော့အခက်အခဲရှိတာပဲဖြစ်ဖြစ်သူတို့အတွက်အင်ဟောက်တင်းမရှိတာပဲဖြစ်ဖြစ်လိုအပ်တယ်ဆိုရင်ကျွန်တော်တို့ service ကိုပေါ့နော်ဟိုဆက်သွယ်နိုင်အောင်ဆိုပြီးကျွန်တော်တို့ YouTuber ကဒီ YouTuber နဲ့တွေ့တာပေါ့နော်ဒါပေမဲ့ကျွန်တော်တို့ကဒီ YouTuber မှာွားတဲ့အချိန်မှာကျွန်တော်တို့ရဲ့ Orion တွေကလွဲွားရဲပေါ့နော်ကျွန်တော်တို့တော်တော်လေးကိုပြန်ပြီးတော့ပြင်ဆင်လိုက်ရတယ်အဓိကဒီဗီဒီယိုလေးမှာကျွန်တော်ပြောကျင်တာကပါလဲဆိုရင်ကျွန်တော်တို့ရဲ့ဒီ message က right target ဖြစ်ရမှာတော့မှန်ကန်တဲ့ target ဖြစ်မှသာလို့ယင်ကျွန်တော်တို့ message က ဒီဒီချပြရမှာပဲဖြစ်ပါတယ်ပြီးတော့ရင်ကျွန်တော်တို့ message အမှားကြီးကိုလည်းကျွန်တော်တို့ right target မှာသွားပေးမယ်ဆိုရင်လည်းထိရောက်မှုရှိမှာမှာပေါ့ကျွန်တော်တို့လုပ်ငန်းတွေအတွက်ပေါ့နော်အဲ့တော့ကျွန်တော်ပြောချင်တာကတော့ right message right target ဖြစ်ဖို့အတွက်ကျွန်တော်တို့စူးစမ်းပြီးပြင်ဆင်ရမှာပဲဖြစ်ပါတယ်အဲကျွန်တော်ရဲ့ဒီအခုကြည့်နေတဲ့ video file ကြီးနေတဲ့ကျွန်တော်တို့ဂျုံတွေခဲ့ရတဲ့အခက်အခဲလေးတွေကိုပြန်လဲမျှဝေပြီးမိတ်ဆွေလုပ်ငန်းတွေအတွက်လည်းကျွန်တော်တို့အသုံး ချ ාල ိုရရမယ်လို့ကျွန်တော်မျှော်လင့်မိပါရတယ်ငယ်လို့မိတ်ဆွေမှလည်းအလားတူမျိုးပေါ न न ့နော်ဒီလိုကိစ္စမျိုးလေးဂျုံမယ်ဂျုံခဲ့မယ်ဆိုလည်းကျွန်တော်တို့ comment ပေါ့မှနေပြီးတော့ကျွန်တော်တို့ကိုမြောက်ဝေးပြီးတွားလို့ရပါတယ်ကျွန်တော်ဗီဒီယိုလေးကို送အောင်ကြိပေးတဲ့အတွက်အထူးပင်ကျေးဇူးတင်ရှိပါတယ်ဒါပဲပြောရှင်းမွေးကောင်းသောနေ့လေးဖြစ်ပါလိမ့်